Hello မင်္ဂလာပါဗျာကျွန်တော်ဒီနေ့တော့ C# programming language နဲ့ database လုပ်ငန်းစဉ်တစ်ခုဖြစ်တဲ့ CRUD အဆင့်လေးကို store procedure တစ်ခုဖန်တီးပြီးတော့ဘယ်လိုအသုံးပြုလို့ရမလဲဆိုတာလေးကိုဆွေးနွေးပေးတော့ပါမယ်နော်ကျွန်တော်တို့ new project တောင်းပါမယ် create new project C# Windows Phone desktop application တွေကကျွန်တော်တို့ဒီမှာနော် Windows Phone application လေးကိုကျွန်တော်တို့ရွေးလိုက်ပါမယ်ဟုတ်ပြီ name ကိုတော့နော် CRUD create new store procedure ဆိုပြီးပြလိုက်ပါလမ်းကြောင်းကိုတော့ desktop ပေါ်မှာပဲတွားစိတ်ထားလိုက်ရအောင်နော်ဟုတ်ပြီ .NET version ကိုတော့ mate 0စိတ်ကြရွေးချယ်လို့ရပါတယ်နော်ဒီမှာအများကြီးပါကျွန်တော်တော့ default တိုင်းပဲသုံးလိုက်ပါမယ် createဆိုရင်တော့မိတ်ဆွေတို့မြင်တဲ့အတိုင်းပါပဲကျွန်တော်တို့ဒီမှာ Windows Phone လူကြီးနေတခုကျွန်တော်တို့ project တခုရရှိပါပြီနော်ကျွန်တော်တို့ code structure ထဲမှာလည်း Phone 1ဆိုပြီး project တခုရှိနေပါပြီဟုတ်ပြီကျွန်တော်တို့ code လုပ်ငန်းစဉ်လေးကိုရင်သုံးလေ့လာကြည့်ကြအောင်ကျွန်တော်တို့ CRUD လုပ်ငန်းစဉ်တွေအတိုင်းပါပဲကျွန်တော်တို့ဒီမှာဆိုရင်လည်း syntax အနေနဲ့ကျွန်တော်တို့ UI ကိုစိတ်ကြိုက်ဖန်တီးပါမယ်စနစ်မှာတော့ကျွန်တော်တို့ database ဆောက်မယ် database ဆောက်ပြီဆိုတော့လည်းသက်ဆိုင်ရာ table တွေတော့အထက်မှာပါလာပြီပေါ့မိတ်ဆွေတို့လိုအပ်လို့စိတ်ကြိုက် table တွေဖန်တီးသုံးစွဲနိုင်ပါတယ် database ဆောက်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့အရှိက UI နဲ့ database နဲ့ချိတ်ဆက်လုပ်ပေးနိုင်ဖို့အတွက်ဆိုရင်တော့ကျွန်တော်တို့ data set တစ်ခုဆောက်ပေးရပါမယ် data set တစ်ခုဆောက်ပေးမယ် data set တစ်ခုဆောက်ပြီးပြီဆိုရင်တော့ကျွန်တော်တို့ store procedure စရေးလို့ရပါပြီstore procedure စရေးလို့ရပါပြီနော်ကျွန်တော် store procedure ရေးပြီးပြီဆိုတော့နောက်ဆုံးအနေနဲ့ကျွန်တော်တို့ UI ရဲ့ code တွေကနေပြီး pattern တွေကနေပြီးတစ်ဆင့် action တွေကို code ရေးပြီးခိုင်းစေပါမယ်နော်ကျွန်တော်တို့တရုပ်ခွဲကြည့်မယ်ဆိုလို့ဆိုရင်ကျွန်တော်တို့အပိုင်းအနေနဲ့အခုလို၅ပိုင်းတွေ့ရပါမယ်ကျွန်တော်တို့ဒီမှာ Windows Phone တစ်ခုရနေပါပြီနော်ကျွန်တော်တို့စိတ်ကြိုက် UI လေးကိုဖန်တီးပါမယ်နော်ကျွန်တော်တို့ UI မှာဆိုရင်တော့အခုလိုလိုအပ်တာလေးတွေကျွန်တော်တို့အရင်ဆွဲထည့်ထားမယ် label လိုမယ် button လိုမယ် data grid view နော် data လေးကို view ကြည့်ဖို့အတွက် data grid view လိုမယ်ပြီးရင်ကျွန်တော်တို့ text box လေးလည်းလိုမယ်ဟုတ်ပြီကျွန်တော်တို့ပုံစံလေးချကြည့်ကြအောင်ID name author category price ဆိုပြီးတော့ရှိပါမယ်နော်ဒီဘက်က button မှာဆိုရင်လည်းကျွန်တော်တို့ insert edit delete နဲ့ clear button တွေအတွက် button ၄ခုရှိပါမယ် button 2ခု button 3ခု button 4ခုဟုတ်ပြီနော် button 4ခုရှိပါမယ်ကျွန်တော်တို့ project မှာသုံးမဲ့မထူးတူးတွေကတော့ဒီလောက်ပါပဲပြီးတော့ကျွန်တော်တို့သက်ဆိုင်ရာ property တွေ add ပေးပါမယ်နော်ကျွန်တော်တို့ဒီကောင်လေးဒီ table တွေ information ပြအောင်တတ်ပဲဖြစ်တယ်ဒါကြောင့်ကျွန်တော်တို့ name မပြီးတော့ပါဘူး information ကိုတိုက်ရိုက်ထည့်ပါမယ်ဒီ ID ပြဖို့ န
right ဒီကောင်းလေးနော်ဒီရဆိုပြီးတော့ရှိပါမယ်ဟုတ်ပြီပြီးရင်တော့ကျွန်တော်တို့ name တွေတစ်ခါလေးပေးပါမယ်ဒီ entry 5ခုရဲ့ button တွေရဲ့ data grid view ရဲ့ဒီကောင်တွေဒီတော့တနေရာမှာတော့ပြန်ခေါ်သုံးမှာဖြစ်ပါတယ်အဲ့လိုပြန်ခေါ်သုံးမဲ့ control 2တွေမှန်သမျှကိုကျွန်တော်တို့ဗာပြီးမလဲ name ပေးရပါမယ်အဲဒီကောင်ကိုဒါပြတာဒီ test box ဖြစ်တဲ့အတွက်ကြောင့် DAD ID လို့ပေးမယ်ဒီကောင်ဒီ sound နာမည်ကိုဖော်ပြပေးမယ် test box လည်းဖြစ်တဲ့အတွက်ကြောင့်နော် test box ရဲ့ရှေ့မှာ name convention ကကျွန်တော်ကတော့ JD ဆိုရင်အများနဲ့ထည့်လေးရှိပါတယ်မိတ်ဆွေတို့ကတော့စိတ်ကြိုက်ပါပဲထည့်ခြင်းထည့်ခြင်းလည်းရပါတယ်ဒီကောင်ကတော့ data grid view ဖြစ်တဲ့အတွက်ကြောင့် DGV ဆိုပြီးရှိရခံပါတယ် data viewer ဆိုပြီးပေးလိုက်ပါတယ်ဒီကောင်တွေကတော့ button မျိုးစားတွေဖြစ်ပါတယ် button တွေဖြစ်တဲ့အတွက်ကြောင့် BDN insert ကိုကိုစားပြုတာဖြစ်တဲ့အတွက်ကြောင့် BDN insert အတိတ်ကိုကိုစားပြုတဲ့အတွက်ကြောင့် BDN အတိတ် delete ကိုကိုစားပြုတဲ့အတွက်ကြောင့် BDN delete clear ကိုစားပြုတဲ့အတွက်ကြောင့် BDN clear ဖြစ်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ name တွေလည်းပေးပြီးတော့ပြီ UI ရဲ့ view ကိုလည်းကျွန်တော်တို့တက်နိုင်သလောက်ဖန်တီးပြီးသွားပြီနောက်ဆုံး property လေး data grid view property လေးနည်းနည်းပြင်ယူပါမယ်နော် data grid view ရဲ့ပုံမှာပေါ်လာတော့ column fee အလုံးဒီ data grid view ရဲ့အကျယ်နဲ့ဖြစ်နေစေခြင်းနဲ့ဆိုရင်ကျွန်တော်တို့ဒီမှာ auto site column mode ဆိုတဲ့နေရာမှာ fee ဆိုတာပေးနိုင်ပါတယ်နော်ပြီးသွားရင်တော့ကျွန်တော်တို့ data grid view ရဲ့အရှေ့က row header လေးတွေကိုကျွန်တော်တို့နော်မမြင်စေချင်ဘူးဆိုလို့ဆိုရင် row header visible 2ဖြစ်နေတဲ့ဟောကျွန်တော်တို့ပေါ်ပေးနိုင်ပါတယ်ပြီးရင်ကျွန်တော်တို့ row တွေကို select လုပ်တဲ့အချိန်မှာနော် cell တစ်ခုချင်းစီလိုက် select လုပ်နေရမဟုတ်ဘဲနဲ့မြည်သည့် cell ကိုပဲ click လိုက် row တစ်ခုလုံးကို select ဖြစ်ချင်စေချင်တယ်ဆိုရင် row select ဆိုတဲ့ကောင်ကိုကျွန်တော်တို့ပေးနိုင်ပါတယ်ဒီ selection ကိုပြီးမှတော့ data grid view ရဲ့ cell quad တွေကို customer အနေနဲ့နေရာပြ user အနေနဲ့ပြုပြင်ခြင်း update လုပ်ခြင်း delete လုပ်ခြင်းလုံးမလုပ်စေချင်ဘူးတနည်းအားဖြင့် update လုပ်ခွင့်လုံးမပေးစေချင်ဘူးဆိုရင်တော့ဒီ3ခံထောက်လေးကိုနှိပ်ပြီးတော့ဒီနော်မှန်ချစ်ချက်ထားလေးအားလုံးကိုပြန်ဖြုတ်ပေးနိုင်ပါတယ်နော်ဒါဆိုရင်တော့ data grid view ကိုကျွန်တော်တို့ property ယူတာပြီးတော့ပါပြီနောက်တစ်ခုဒီ ID ဒီတနည်းအားဖြင့်ကျွန်တော်တို့ primary key ထားတဲ့ ID တစ်ခုဖြစ် primary key ထားတဲ့ column fee တစ်ခုဖြစ်ပါတယ်ဒါကြောင့် user ကိုချယ်လှယ်ခွင့်မပေးပါဘူးတနည်းအားဖြင့် user ကို keyboard ကနေရိုက်ထည့်ခွင့်မပေးဘူး ID ကိုလည်းကျွန်တော်တို့ database ဆောက်တဲ့အချိန်မှာ auto increment သဘောတရားနဲ့ row တိုးလာတိုင်းတစ်တိုးပြီးတော့ကျွန်တော်တို့ auto သတ်မှတ်ပေးတော့ပါမယ်ဒါကြောင့် user ကိုရိုက်ထည့်ခွင့်မပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့သူ့ကိုလည်း property လေးနည်းနည်းပြင်ပါမယ်အဲကြောင့်သူ့ကို select ပေးမယ်ပြင်သူ့ရဲ့ property ထဲမှာ read only ဆိုတာရှိပါတယ်ဒီမှာ 4 ဖြစ်နေပါတယ် read only true ဆိုပြီးနှိပ်လိုက်ပါဟုတ်ပြီနော်ဒါဆိုရင်တော့ကျွန်တော်တို့ UI ဆောက်တဲ့အဆင့်ပြီးပါပြီကြာနေမှာကြောက်လို့ UI ဆောက်ပြီးပါရင်ကျွန်တော် run မရတော့ဘူးဒီကလည်းဒုတိယအဆင့်ကိုသွားမယ် UI ပြီးပြီဆိုရင်တော့ကျွန်တော်ဒုတိယအဆင့်နေနဲ့ database ဆောက်မယ်ပြီးရင်တော့ table တွေဖန်တီးမယ်ပေါ့ database ဆောက်ဖို့ဆိုရင်တော့ကျွန်တော်တို့ဒီလေ့လာနေတဲ့ project တွေမှာဒီကြား database server တွေမသုံးထားဘူးเนาะ local database ကိုအသုံးပြုပြီးတော့ submit database နဲ့ကျွန်တော်တို့ဖန်တီးပါတယ်အဲ့လိုဖန်တီးဖို့ဆိုရင်တော့ကျွန်တော်တို့ project ပုံမှာ right click ထားအောင်ပြီးရင် add new item ဆိုပြီးသွားနိုင်ပါတယ်နော်ပြီးရင်တော့ကျွန်တော်တို့ဒီမှာ visualization item ဆိုတဲ့ထဲကိုသွားမယ်ပြီးရင်တော့ data ဆိုတဲ့သူရဲ့ test ထဲမှာဒီမှာ service database ဆိုတာရှိပါတယ်နော် service database ရဲ့ extension တွေလည်း NDN နဲ့စုံပါတယ်သူဒီ SQL server extension နဲ့အတူတူပါပဲသို့တော့ကျွန်တော်တို့ဒီ local server ကိုပဲ local database ပုံစံနဲ့အသုံးပြုမှာဖြစ်ပါတယ်နော် database ကိုတော့ကျွန်တော်တို့ database ဖြစ်တဲ့အတွက်ကြောင့် naming convention DB ဆိုပြီးရှိမှခံပါတယ်ပြီးရင်တော့ host row ဆိုပြီးကျွန်တော်ပြလိုက်ပါမယ်ပြီးရင်တော့ okay ခဏဆောက်ပါ
ဒါဆိုရင်တော့မိတ်ဆွေတို့မြင်တဲ့အတိုင်းပါပဲကျွန်တော်တို့ project ရဲ့ structure ထဲမှာဒီမှာ DB post store ဆိုတဲ့ database တစ်ခုရောက်လာပါတယ် database ရောက်လာပြီဆိုတော့ကျွန်တော်တို့သက်ဆိုင်ရာ table ကိုဖန်တီးရပါမယ်နော်အဲ့အတွက်ကြောင့်ကျွန်တော်တို့ database ကို double click နှိပ်လိုက်ပါဒါဆိုရင်တော့ဒီဘက်မှာ solution explorer ဆိုတဲ့ bound တစ်ခုနဲ့တူကျွန်တော်တို့ database structure ကြာလာပါလိမ့်မယ်အဲ့ဒီမှာဒီမှာ table ဆိုတဲ့ folder ရှိပါတယ်ခရရှိချိန်မှာတော့ table မှမရှိသေးပါဘူးကျွန်တော်တို့ဒီ table တစ်ခုအသစ်စောက်မှာဖြစ်တဲ့အတွက်ကြောင့် table ကို right click ထောက်new table ဆိုပြီးသွားလိုက်ပါဒါဆိုရင်တော့အခုလိုဒီမှာ query builder တစ်ခုနဲ့တူဒီပုံမှာ UI အနေနဲ့ table တစ်ခုဖန်တီးဖို့အတွက် view ပေါ်လာပါလိမ့်ဟုတ်ပြီကျွန်တော်တို့ ID ကတော့မဖြစ်မနေအသုံးပြုရပါမယ်နော်ကျွန်တော်တို့ရှင်းပါလဲ UI ဆောက်ခဲ့တော့လည်း ID ဆိုတာထည့်ပေးခဲ့တာဟုတ်နော် ID ဒီအများနဲ့ဒီမှာ primary key က auto select ဖြစ်ပြီးသားပါနော်ကျွန်တော်တို့ primary key auto ဖြစ်ရပါမယ်ပြီးရင်ကျွန်တော်တို့သက်ဆိုင်ရာ column field တွေထည့်ပါမယ်စောင်းဆိုတဲ့ကောင်ကို aperture လို့ထည့်ပါမယ်ဟုတ်တာလဲ aperture ပါပဲဒါလေးကိုလည်းပါချပါပဲ price ကိုတော့ကျွန်တော်တို့ integer ဆိုပြီးသုံးပါမယ်နောက်ဒီမှာ aperture တွေဘာလို့သုံးရတာလဲဆိုလို့ဆိုရင်တော့ကျွန်တော်တို့ဒီ string တွေနဲ့လည်းသိမ်းချင်တယ် unicode တွေကိုလည်းသုံးချင်တယ်ဒါကြောင့်ကိုထည့်ရတာဖြစ်ပါတယ်နော်ဟုတ်ပြီဒီလောက်ဆိုရင်တော့ကျွန်တော်ဒီဘက်မှာဒီ column field 5ခုကိုပဲအသုံးပြုပါမယ်ရှင်းမပြောခဲ့သလိုပဲ ID ဒီ user ကို check လိုက်ခွင့်မပေးဘူးနော် record ယူရင်ရိုက်ထည့်ခွင့်မပေးဘဲနဲ့ auto increment ဖြစ်စေမယ်လို့ကျွန်တော်တို့ပြောခဲ့ပါတယ်ဒါကြောင့် ID ကိုဆက်လက်ပေးပါမယ်သူရဲ့ property ကိုသွားပါမယ်ပြီးတော့ဒီမှာ identity certification ဆိုတာကိုမိတ်ဆွေတို့မြင်ရပါလိမ့်မယ်နော် identity certification ဆိုတဲ့နေရာမှာဒီမှာ false ဖြစ်နေတဲ့ကောင်ကို true ပေးလိုက်ပါဒါဆိုရင်တော့ identity increase နဲ့ C နဲ့ဒီ11ဖြစ်သွားပြီးတော့ဒီမှာလည်းနော်ကျွန်တော်တို့ query builder မှာလည်းဒီမှာ identity ဆိုတဲ့ keyword လေးပေါ်လာပါလိမ့်မယ်ဒါဆိုရင်တော့ record တစ်ချောင်းယူတိုင်း ID ကိုအမြဲတမ်းတစ်တိုးပေးသမှာဖြစ်ပါတယ်နောက်ဆုံးအနေနဲ့ကျွန်တော်တို့ဒီမှာ table name သတ်မှတ်ပါမယ် table ဖြစ်တဲ့အတွက်ကြောင့် DB ရယ်ဆိုပြီးကျွန်တော်ရှေ့ရခံပါတယ်နော် DB post row ဆိုပြီးပြန်ပါမယ်စိတ်ကြိုက်ပြန်စစ်ပါမယ်ကျွန်တော်တို့ structure တိုက်တွေပေးတာလည်းမှန်ပြီ name တွေလည်းမှန်ပြီဆိုရင်တော့နောက်ဆုံးအနေနဲ့ကျွန်တော်ဒီမှာ update ဆိုတော့နှိပ်ပြီးဖြည့်ပြလိုက်လို့ရပါတယ်နော်ဒါဆိုရင်တော့နော်ဒီမှာ update database ဆိုပြီးနှိပ်လိုက်ပါဒါဆိုတော့သူ့ရဲ့ query builder သဘောတရားအရဖန်တီးတော့ပါလိမ့်မယ်ဒီမှာ successful ဆိုပြီးပေါ်လာပြီဆိုရင်တော့ကျွန်တော်တို့နော် table ကို refresh ပြန်ပေးကြည့်ပါဒါဆိုရင်မိတ်ဆွေတို့မြင်တဲ့အတိုင်းပါပဲကျွန်တော်တို့ဖန်တီးလိုက်တဲ့ column field 5ခုနဲ့အတူ DB post row ဆိုတဲ့ table တစ်ခုရောက်လာပါလိမ့်မယ်ဒါဆိုရင်တော့ database ဆောက်ပြီးတော့ table ဖန်တီးတဲ့အပိုင်းပြီးပါပြီနော်ဒုတိယအဆင့်ပြီးပြီဆိုရင်တော့ကျွန်တော်တို့တတိယအဆင့်အနေနဲ့ကျွန်တော်တို့ data set ဆောက်ပေးပါမယ် data set ရဲ့လို့ဒီ UI နဲ့ database ခြားမှာ reference အနေနဲ့ပေါင်းဖို့ဆက်သွယ်ပြီးဖို့ဖြစ်ပါတယ်နော်အဲ့တော့ကျွန်တော် data set ပတ်ဆောက်ပါမယ် data set တွေလည်းကျွန်တော်တို့ရှင်းသင်ခန်းစာတွေမှာလေ့လာခဲ့ပြီးသားဖြစ်ပါတယ်နော်အဲ့တော့ data set ဘယ်လိုစောင့်အောင်လဲဆိုတာသိနေပါပြီကျွန်တော် project မှာ right click new item ခုနတိုင်းမှာပဲ visual C# item data ဒီမှာ data set ဆိုတာရှိပါတယ်နော် data set ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အခြေက DS ဆိုပြီးဖန်တီးလိုက်ပါတယ်နော်နေနေရတော့ miss လို့စိတ်ကြိုက်ပေးနိုင်ပါတယ်နော်ဘာမှမပေးဘူးဆိုရင်တော့သူရဲ့ default နေနေတိုင်းဖန်တီးသွားပါလိမ့်မယ်နော်ဒါဆိုရင်တော့ကျွန်တော်တို့ structure ထဲမှာဒီမှာ data set တစ်ခုရောက်လာပါပြီကျွန်တော် data set ကြီးဒီမှာခွင့်မဲ့ရှိနေပါသေးတယ်နော်ကျွန်တော်တို့အဲ့အတွက်ကြောင့် database တွေက table ကို data set ပေါ်ကို swap တင်ပါမယ် swap တင်မှုအတွက်ဆိုရင် data set မှာ right click and data table tab ပေါ့ပြီးတော့ကျွန်တော်တို့ကတွေ့လာ database name ဒီနော် auto select ပေးပြီးသားဖြစ်ပါတယ်နော် auto select ပေးပြီးသားဖြစ်ပါတယ်ကျွန်တော်တို့ name ဆိုပြီးတော့ပါမယ်ဒီချိန်မှာနော် database ရဲ့ connection လမ်းကြောင်းကိုဒီမှာ name ပေးခိုင်းပါတယ်မပေးလိုက်ရပါတယ်နော် name set ပါလိုက်ပြီးတော့ဒီမှာအချိန်တွေ3ရက်ရှိပါတယ်နော်ဒီပထမအချိန်တွေဒီအကျိုးရဲ့ command line ကိုစကြရေးပြီးတော့ဖန်တီးနိုင်တဲ့ပိုင်းဒုတိယကောင်ကတော့ store procedure အသစ်တစ်ခုကိုကိုယ်တိုင်ဖန်တီးခြင်းအသုံးပြုမယ့်ပိုင်းဖြစ်ပါတယ်တတိယတစ်ခုကတော့ store procedure ရှိပြီးသား store procedure တွေကိုဘယ်လိုခေါ်သုံးရမလဲဆိုတဲ့ဟာကိုလေ့လာတဲ့ပိုင်းဖြစ်ပါတယ်ဒီနေ့သင်ခန်းစာမှာတော့ကျွန်တော်တို့ဒီအပေါ်နှစ်ခုကိုအသုံးပြုတော့ပါမယ်အဓိကစက်ကောင်ကတော့ဒီဒုတိယတစ်ခုဖြစ်တဲ့ create new procedure ဆိုတဲ့ကောင်ဖြစ်ပါတယ်နော်ခုလောလောဆယ်တော့ကျွန်တော်တို့ data set နဲ့ဒီ database နဲ့အချိတ်ဆက်ရအောင်လို့ဒီအပေါ်ဆုံးအကောင်နော်ကိုကျွန်တော်ရွေးချယ်ပါမယ်ရွေးချယ်ပြီးကျွန်တော် next ဆိုပြီးတော့မယ် query ဒီမှာရေးပါမယ်နော်ကျွန်တော်တို့ query ရေးတာမသုံးတော့ဘူးမိတ်ဆွေတို့ဒီလောက်ဆိုရင်တော့ query ရေးတတ်နေပြီလို့ထင်ပါတယ် /star
from ကျွန်တော်နောက်က table name လာပါတယ်နော် DBA post row ဆိုပြီးဖြစ်ပါတယ်နော် star ဆိုတာကတော့ဆိုလိုချင်တာကတော့ဒီ DBA post row ဆိုတဲ့မှာရှိနေများတော့ column fee အားလုံးကိုဆွဲတင်ပေးပါဆိုတဲ့သဘောပါနော်ပြီးရင်တော့ကျွန်တော်တို့ဒီမှာ next တောက်ပါမယ်ဒီလိုချင်းဒီမှာဆိုတော့ကျွန်တော်တို့ report အနေနဲ့ come method pay method ကိုဖန်တီးပေးပါလိမ့်နော်နော် next ဒါဆိုတော့ဒီမှာ auto generate အနေနဲ့ insert edit delete select pay method come method ကိုဖန်တီးပေးပါလိမ့်ဒီ insert တွေ edit တွေ delete တွေကိုတော့ကျွန်တော်တို့ရှင်းသင်ခန်းစာမှာ auto query ဆိုတဲ့နော်လေ့ကျင့်ခန်းတစ်ခုနဲ့ကျွန်တော်တို့လေ့လာခဲ့ပြီးဖြစ်ပါတယ်နော်အဲတော့ကြောင့်နားမလည်သေးအလေ့ကျင့်ခန်းပြန်ကြည့်နိုင်ပါတယ်ပြီးတော့ finish ကဲအဲဆိုရင်တော့မိတ်ဆွေတို့မြင်တဲ့အတိုင်းပါပဲကျွန်တော်တို့ database ကြီးဒီကျွန်တော်တို့ data set ကြီးဒီအခွင့်မှုတော့ဘယ်နဲ့အခုလို့ပေါ်လာပါလိမ့်နော်ဒါဒီ data table ဖြစ်တယ်ဒါဒီ data tabular ဖြစ်တယ် data table ဒီ UI ကနေပြီးတော့ user ရိုက်ထည့်လိုက်တဲ့ free entry တွေက user ရိုက်ထည့်လိုက်တဲ့ data အလုံးကိုခေတ္တတူလောင်တဲ့နေရာဖြစ်ပြီးတော့ data tabular ကတော့ database နဲ့နော် database နဲ့ဒီ data tabular ကြားကူလူချိတ်ဆက်ပြီးတော့ data တွေကိုအတွင်းအထုတ်လုပ်ငန်းစဉ်တွေကိုလုပ်ဆောင်ပေးပါတယ်ဒီမှာတော့ free method နဲ့ come method ရှိပါတယ်နော်ဟုတ်ပြီဒါဆိုရင်တော့ကျွန်တော်တို့ဘယ်အဆင့်ပြီးပြီလဲဆိုလို့ဆိုရင်ကျွန်တော်တို့ data set ဆောက်တဲ့အဆင့်ပြီးတော့ပါနော် data set ဆောက်တဲ့အဆင့်ပြီးပြီဆိုရင်တော့ကျွန်တော်တို့ဘာကြံလဲဆိုရင်နောက်တစ်ဆင့်အနေနဲ့ store procedure ရေးရပါမယ်တဲ့နော် store procedure ဒီကျွန်တော်တို့ခုနကလည်းလေ့လာခဲ့ပြီးပါပြီ store procedure ဒီဘာမှရှိနေရတယ်ဒီထဲကနေပြီးကျွန်တော်တို့ store procedure အသစ်တစ်ခုကိုဖန်တီးမယ်လို့ပြောခဲ့တယ်နော်အဲဒါကြောင့်အဲ့လိုဖန်တီးခြင်းနဲ့ဆိုရင်လွယ်လွယ်ကူကူပါပဲနော်ကျွန်တော်တို့ဒီ table adapter ပုံမှာကျွန်တော်တို့ဖန်တီးထားတဲ့ခုန database နဲ့အချိတ်ဆက်လုပ်မယ်ဆိုတဲ့ဒီ data table adapter ပုံမှာ right click ထောက်မယ်ပြီးဒီမှာ add query ဆိုပြီးကျွန်တော်တို့ထပ်နှိပ်လိုက်ပါမယ်အဲဒါဆိုရင်တော့ခုနက view ပြန်ပေါ်လာပါလိမ့်မယ်ဒီအချိန်မှာကျွန်တော်တို့ဒီ store procedure အသစ်ဆောက်မှာဖြစ်တဲ့အတွက်ကြောင့်ဒုတိယ option ကိုရွေးပါမယ် create new store procedure ဆိုတဲ့ option ကိုရွေးမယ်ပြီးပြီးတာနဲ့ကျွန်တော် next ကိုလိုက်မယ်ဒီအချိန်မှာဆိုရင်တော့ဒီမှာတက်လာကျွန်တော်တို့ command line တွေစိတ်ကြိုက်ကျွန်တော်တို့ view store procedure တွေဖန်တီးနိုင်ပါတယ်ဟုတ်ပြီကျွန်တော်တို့ဘယ်နှမအောင် insert store procedure တွေရွေးလိုက်အောင်ရွေးပြီး next ပေးမယ်ဒါဆိုရင်တော့ auto query ဒီမှာဖန်တီးပေးပြီးတော့ပါမယ်ဒီလိုဘာမှရေးရဘူးပေါ့ဒါပေမဲ့ကျွန်တော်တို့ဒီ query မှန်လားမမှန်လားကျွန်တော်တို့အသုံးပြုခြင်းနဲ့အစိတ်အပိုင်းပါလားမပါလားဆိုတဲ့ဟာကိုကျွန်တော်တို့ပြန်ပြီးတော့စစ်ပေးရပါမယ်ဟုတ်ပြီ insert into ပြီး table name လိုက်တယ်ပြီးရင် query format တွေမှာကျွန်တော်တို့အချင်တဲ့ field ၄ခုရှိပါတယ် id ကိုဘာလို့မအပ်ပေးတာလဲကျွန်တော်တို့ auto increment မှာ 2 ပေးခဲ့လို့ဖြစ်ပါပြီးတော့ value ပြီးတော့ temporary variable ၄ခုနော်ဒီမှာ၄နေရာအပ်ပေးမှာဖြစ်တဲ့အတွက်ကြောင့် temporary variable ၄ခုပြန်ပါလာပါတယ်နော်ဒီလောက်ဆိုရင်ကျွန်တော်တို့လုံလောက်ပါတယ်ဒီအောက်က select query တွေမလိုအပ်လိုအပ်တဲ့အတွက်ကြောင့်ကျွန်တော်တို့ဖြတ်လိုက်မယ်နော်နောက်ပိုင်းမိတ်ဆွေတို့ query ကိုစိတ်ကြရေးမဲ့လေးချင်ကနေဟိုကိုယ်တိုင်ရေးမဲ့လေးချင်ကနေလည်းပါလာအောင်ပါအကြိုင်ဒီ query ကိုရေးတက်ပါမယ်ဒါကြောင့်အခုတည်းကဒီ query ရဲ့ structure ကိုမိတ်ဆွေတို့လေ့လာထားတဲ့ပါတယ်နော် insert into table name အနောက်မှာလက်ခံကောင် variable တွေရှိမယ်ပြီးရင် value လိုက်မယ်ပြီးရင်ထည့်သွင်း parameter variable တွေလိုက်နော်ပြီးရင်တော့ကျွန်တော် next ပြီးတော့ဒီမှာ query ကျွန်တော်တို့အခုဖန်တီးလိုက်တဲ့ store procedure နော်ကျွန်တော်အခုဖန်တီးရတဲ့ store procedure ကို name ပေးပါ name ပေးခိုင်းပါနော်ကျွန်တော်ကတော့ insert နော်စာအုပ်အသစ်ထည့်မှာဖြစ်တဲ့အတွက်ကြောင့် insert ကိုဆိုပြီးပေးလိုက်ပါမယ်ပြီးရင်တော့ next နော်ဒီမှာ name tag function ကို name ဒီတိုင်းပဲထားမှာအားဟုတ်ပြီကျွန်တော်အတည်ပြုမယ်ဒီတိုင်းပဲ next ပြီးတော့ဒီမှာတက်လာအဲကောင် generate လုပ်ပြီးတော့ပါပြီတဲ့ finish ဆိုပြီးလိုက်ပါဒါဆိုရင်တော့မိတ်ဆွေတို့မြင်တဲ့အတိုင်းပဲနော်ကျွန်တော်တို့ဒီပဲ adapter ထဲမှာကျွန်တော်တို့ဖန်တီးလိုက်တဲ့ store procedure တွေပူရောက်လာပါနော်နောက်ကမှဘယ်လိုအသုံးလဲကျွန်တော်နောက်မှရှင်းမယ်အခုတော့ဆိုတော့ store procedure တွေကျွန်တော်တို့အရင်ရေးမယ်နော် store procedure နဲ့ကျွန်တော်တို့ insert အတွက်ရေးမယ် update delete ရေးမယ်ပြီးရင်စစ်ဆေးမယ်အပိုင်းလေးတွေဘာရေးထည့်သွင်းမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ check လုပ်မယ် store procedure လေးတွေရေးမယ်ပေါ့နော် store procedure 5ခုလောက်ရေးမယ်အခုတစ်ခုရပြီနောက်တစ်ခုထပ်ရေးမယ် right click and new item နော် is နော် new store procedure ဆောင်းမှာဖြစ်တဲ့အတွက်ကြောင့်ဒုတိယ option ဒီက delete ဟုတ်ပြီဒီပါရီကတော့ auto ရေးပြီးတော့ပါပဲသို့တော့ကျွန်တော်တို့ပြန်စစ်ပေးပါဟုတ်ပြီdelete sorry ပေးရမယ်ဒီပြုမယ် run မယ်ဟုတ်ပြီနော်ရပါတယ်နော်ဒါဆို query တစ်ခုပြီးပြီနောက်ထပ် store procedure တစ်ခုထပ်ဆောက်မယ် right click add query ဒီခါတော့ကျွန်တော်တို့ update query ရေးမယ်ဒီမှာလည်း query တွေကတော့ auto ဖန်တီးပြီးသားပဲကျွန်တော်တို့ပြန်စစ်မယ်
အတိတ်လုံးမယ်ဒီ table အတိတ်လုံးမယ်ဘယ်ပုံမူတည်ပြီးတော့အတိတ်လုံးမှာလဲဆိုရင်တော့ဒီ where key ပေါ့နော်အဲ့ဒီမှာအောက်ကကောင်လေးမလိုအပ်ဘူးဖြတ်မယ်ခုနတိုင်းပဲဒီမှာဖွင့်တစ်ခုပဲပိတ်တစ်ခုပဲရှင်းရင်ဖွင့်လဲတစ်ခုပဲရှိရမယ်နော်ဒီ original ID တွေပါလေရှုပ်တယ် ID လို့ပဲပေးလိုက်နော်ဒီကောင်ကတော့ command key 3ခုရှိပါတယ်နော် update ဘယ်ကောင် update လုပ်မှာလဲဒီ table update လုပ်မယ်ဘယ်ပုံမူတည်ပြီး update လုပ်မှာလဲဒီ where ဆိုပြီးတော့ဒီ ID ပုံမူတည်ပြီး update လုပ်မှာဘယ်ကောင်လေးကိုလို့ update လုပ်မှာလဲဆိုရင်ဒီ set command နဲ့နော်ကျွန်တော်ဒီ box ဆိုတဲ့ဒီလက်ခံကောင်လေးကိုလာပြီးထည့်မှာဒီ temporary ပေးပြီးပဲဒီထဲကိုလာထည့်မှာဒီကောင်ဒီထဲကိုလာထည့်မှာဒီကောင်ဒီထဲကိုလာထည့်မှာဒီကောင်ကျွန်တော်တို့ဒီ parameter 4ခုရှိတဲ့field 4ခုရှိတဲ့အတွက်ကြောင့်4ကအပေါ်မှာ search လုပ်ပေးရမယ်ဘယ်ပုံမူတည်ပြီးတော့လဲဒီ ID ပုံမူတည်ပြီးတော့နော်ကျွန်တော်တို့ query ကိုရပြီဆိုရင်တော့ next query ပေးမယ်ဟုတ်ပြီဒီပြုမယ်ဒီတော့ပါပြီဒါဆိုရင်တော့ insert edit delete အတွက်ကျွန်တော်တို့ query 3ခုရေးပြီးတော့ပါပြီဟုတ်ပြီနောက်တစ်ခုအနေနဲ့ကျွန်တော်တို့ဘာလုပ်မလဲနော်ကျွန်တော်တို့နောက်တစ်ခုထပ်စစ်ပါမယ်ဘယ်လိုပုံစံမျိုးနဲ့စစ်မလဲဆိုရင်ကျွန်တော်တို့နော် record တစ်ချောင်းကိုကျွန်တော်တို့သွင်းပြီးသွားပြီဆိုရင်ပုံစံတူ record တစ်ချောင်းနောက်တစ်ခါထပ်သွင်းရင်လက်ခံမလားလက်မခံဘူးလားဆိုတဲ့ဟောကျွန်တော်တို့ဆုံးဖြတ်ပေးရအောင်တကယ်လို့လက်ခံမယ်ဆိုရင်တော့ကျွန်တော်တို့ဒီတူညီတဲ့ record ကိုနှစ်ခါသွင်းမိသလိုဖြစ်နေပါလိမ့်မယ်အဲ့လိုတူညီတဲ့ record တွေကိုနော်ထပ်တစ်ခါတလဲလဲမသွင်းမရလေအောင်ကျွန်တော်တို့ဒီ record တစ်ချောင်းအသစ်သွင်းတဲ့အချိန်မှာကျွန်တော်တို့ဒီ record ဒီ database ထဲမှာရှိနေပြီးသားလားမရှိဘူးလားဆိုတော့ကျွန်တော်တို့စစ်ဆေးလို့ရပါတယ်နော်အဲ့လိုစစ်ဆေးတဲ့အားလေးကိုကျွန်တော်တို့ slow procedure ရေးပါမယ်အဲ့အတွက် right click နော်query ခုနတိုင်းပဲ slow procedure ကိုတောင်းမယ်ဒီတစ်ခါတော့ကျွန်တော်တို့ဒီမှာနော် return single value return ပြန်ပြီးတယ်ဆိုတဲ့ပုံစံလေးနဲ့ကျွန်တော်တို့ဒီကောင်ဒုတိယဘောင်ကိုကျွန်တော်တို့ရွေးချယ်ပေးပါမယ်နော်ဒီကောင်နော် select with single value ပေါ့နော်ပြီးတော့ဒီကောင်မှာကောက် command နဲ့လာပါနော် select ကောက်လုပ်ပေးမယ်ဘယ်ကောင်ကောက်လုပ်ပေးမှာလဲဒီ table ရဲ့ကောင်ကောက်လုပ်ပေးမှာလဲဘယ်ပုံမူတည်ပြီးကောက်လုပ်မှာလဲဆိုရင်တော့ကျွန်တော်တို့နောက်မှာ web key လေးနဲ့ခုနတိုင်းပဲကျွန်တော်တို့ထပ်ရေးပြရမယ် ID ပုံမူတည်ပြီးတော့ ID မလုပ်တော့ဘူးဗျာနော် ID ဒီ auto increment ပေးရတဲ့ကြောင့် ID ကတော့မထပ်မှာမဟုတ်ဒီစောင်းမှာဆိုရင်တော့နော်ကျွန်တော်တို့ဒီမှာစောင်း name နဲ့စာရေးသူကတော့ထပ်နိုင်တယ်အဲ့တော့ကြောင့်စောင်း name ကိုအရင်ဆက်မယ်နော် keyword ဆက်မယ်ပြီးရင်ဒါလေးပါပဲเนาะကျွန်တော်တို့ command line ကြီးပြန်ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ select ဆွဲထုတ်မယ်ဆွဲထုတ်တဲ့အချိန်မှာကျွန်တော်တို့တစ်ခါလေးကောက်လုပ်မယ်ဘိုးဘယ်နှကြောင်းရှိလဲဆိုတော့ကောက်လုပ်မယ်ပေါ့နော်ဘယ်ပုံမူတည်ပြီးကောက်လုပ်မှာလဲဒီစောင်းနေရင်စာရေးသူနေရင်မူတည်ပြီးကောက်လုပ်မယ်ဒီမှာအန်ခိခံရတယ်ဒီနှစ်ခုလုံးညီမှာကျွန်တော်တို့ရှိပြီးတယ်လို့ကောက်တစ်ခုထားပဲပေါ့နော်စောင်းနာမည်ကောစာရေးသူနာမည်ကောတူမှာကောက်မှာစောင်းနာမည်ပဲတူပြီးစာရေးသူနာမည်မတူဘူးဆိုရင်ကောက်လုပ်ပြီးမှာမဟုတ်ဘူးအဲ့တော့ကြောင့်ကျွန်တော်ဒီကောင်နဲ့စစ်လိုက်မယ်ဆိုလို့ရှိရင်သူဒီ return အနေနဲ့ဘာလုပ်ပြီးမလဲဆိုရင် counting result ကိုထုတ်ပြီးတယ်။ counting run ဖြစ်နေပြီဆိုသိကြတယ်ကျွန်တော်တို့ထပ်ထည့်လိုက်ရ report ဒီ database ထဲမှာရှိနေပြီးသားဖြစ်တယ်။အဲ့ဒါကြောင့်ရှိနေပြီးသားဆိုရင်တော့ကျွန်တော်တို့ insert လုပ်ဖို့မလုပ်ဘူးပေါ့နော်ဒီလိုပုံစံပါပဲ။နောက် query ကတော့ဒီပုံစံလေးပဲ message လို့မှတ်ထားပါ။ပြီးနော်ဟုတ်ပြီဒါဆိုရင်တော့နော်ဒီကောင်ကတော့ scalar query လို့ရေးထားတဲ့ကြောင့် scalar ဖို့လို့ပဲပြီးလာတယ်နော်။ scalar ဖို့ဆိုပြီးတော့ကျွန်တော်တို့မြင်ရပြီဆိုရင် function မှာမြင်ရပြီဆိုရင်ဒီကောင်ဒီစာရေးသူနဲ့စာအုပ်လေးကိုစစ်ပြီးတယ်လို့မိတ်ဆွေတို့သိထားပါဟုတ်ပြီအတည်ပြုပါတယ်ဟုတ်နဲ့ဟုတ်ပြီဒါဆိုရင်တော့ကျွန်တော်တို့ slow procedure အသေး၄ခုရပါပြီ insert edit delete နဲ့နော်ကျွန်တော်တို့ check လုပ်မယ် scalar ပေါ့နော်၄ခုရပါပြီဒါဆိုရင်တော့ကျွန်တော်တို့အဆင့်၄အထိအောင်မြင်သွားပါပြီအဆင့်၄အောင်မြင်သွားပြီဆိုတော့ကျွန်တော်တို့အဆင့်၅အနေနဲ့ဘာပဲလုပ်ဖို့လိုတော့လဲဆိုရင်ကုတ်ရေးဖို့ပဲလိုတော့တော့ CRU တွေဆိုတော့ကျွန်တော်ကုတ်စာရေးပါကျွန်တော် UI view ကိုပြန်သွားမယ်ဟုတ်ပြီ UI စပြီး edit တက်လာခြင်းမှာရှေ့မှာလေ့လာခဲ့တဲ့အတိုင်းကျွန်တော် database view ပေါ်ကို database တွေက table structure ကိုဆွဲတင်မယ်အဲ့လိုဆွဲတင်ဖို့ဆိုရင်ကျွန်တော်တို့ loading တက်ခြင်းမှာဆွဲတင်မှာဖြစ်တော့ကြောင့် loading လေးကိုသွားမယ်အောက်လေးမှာရေးလိုက်မယ်နော်။ဟိုမှာကျွန်တော်တို့ကဒီအောက်လေးမှာရေးလိုက်မယ်။ကဲ
လုံနေလက်ချင်းမှာဆွဲတင်မယ်အဲ့ဒီဆွဲတင်ဖို့ဆိုရင်ကျွန်တော်တို့ဒီ field method เนาะ command method ပေါ်ရှိနေပြီဒါအဲ့အတွက်ကြောင့်ကျွန်တော်တို့ဒီကောင်ကို object ဆောက်ပြီးရင်ပြန်ပြီးဆွဲတင်လို့ရပြီ။ဘာကြောင့် object ဆောက်ပြီးဆွဲတင်ရတာလဲမိတ်ဆွေတို့နားလည်ပြီးသားပါ။နားမလည်သေးရင်ရှင်းလေးချိန်လေးကိုပြန်ကြည့်ပါနော်။ object ဆောက်မယ်။ဒီ object ဆောက်ရင်တော့ error ပြနေတော့မှာပဲ error ပြရင်သူသွားမယ်။ပြီးတော့ဒီမှာ using ဆိုပြီးကျွန်တော်တို့ searcher တွေက data set လမ်းကြောင်းကိုကျွန်တော်တို့ပြန်ပြီး up ပေးလိုက်ပါမယ်။ဒါဆိုရင်တော့ library အနေနဲ့ဒီမှာကျွန်တော်တို့လမ်းကြောင်းပေါ်လာပါပြီ။ဒီဒီကျွန်တော်တို့ရဲ့ project name ဖြစ်ပါတယ်။ဒီအနောက်အကောင်လေးကျွန်တော်တို့ဖန်တီးထားတဲ့ data set တွေက data tab ကိုညွှန်ဆိုတာဖြစ်ပါတယ်။နော်အဲ့ထဲမှာကျွန်တော်တို့ဒီကောင်ကိုခေါ်တော့မယ်ဒီကောင်ဒီဘယ်ကောင်ကိုဆိုချင်တာလဲဆိုရင်ဒီ table tab ရဲ့ဒီ structure view ကိုဆိုလို့ချင်တာနော်အဲ့ထဲမှာဒါတွေကိုကျွန်တော်တို့ဆွဲသုံးတော့မယ်။ဟုတ်ပြီသက်ဆိုင်ရာ table tab ကိုအောင်ကျွန်တော်တို့ object ဆောက်ပြီးသွားပြီဆိုရင်အဲ့ object ပုံကိုတည်ပြီးတော့ကျွန်တော်တို့ခေါ်သုံးလို့ရပါပြီ။အဲ့ထဲကနော်အမှ get data method ကိုကျွန်တော်တို့ခေါ်သုံးမယ်ဒီမှာရှိတယ်နော် field method နဲ့ get method နှစ်ခုရှိတယ် get data method ကိုတန်းပြီးခေါ်သုံးလိုက်မယ်နော်အဲ့ get data နဲ့ဆွဲတင်လာရင်ဘာရမလဲလို့မိတ်ဆွေတို့သိပြီးပါရည်ဆိုရင် data table တစ်ခုပြန်ရမယ်လို့သိပြီးပါရည်အဲ့တော့ကျွန်တော်တို့ data table ရရင် data preview ပေါ်တင်လို့ရပြီပေါ့ကျွန်တော်တို့ data preview ကိုနေပေးခဲ့တာဒီ DGV data view ကတော့ data source ဆိုတဲ့သူရဲ့ property လေးကိုခေါ်သုံးပေးလိုက်နော်data source ကိုခေါ်သုံးပေးလိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ phone လောက်ကြီးတက်လာခြင်းမှာ data preview ပေါ်ကို data ပြီးတဲ့က table structure ဆွဲတင်လာပါလိမ့်မယ်ဟုတ်မဟုတ်ကျွန်တော်တို့ run ကြည့်မိတ်ဆွေတို့မြင်တဲ့အတိုင်းပဲเนาะကျွန်တော်တို့ data preview ပေါ်မှာကျွန်တော် table structure ရောက်လာပါပြီဒါဆိုရင်ဒါကိုကြည့်ခြင်းအပြင်ကျွန်တော်တို့နောက်ဘက်မှာစောင့်ထားတဲ့ database နဲ့ UI နဲ့အချိတ်ဆက်မိပြီဆိုတဲ့ဟာကိုကျွန်တော်တို့ဆိုလိုနိုင်ပါတယ်เนาะအဲဆိုရင်မရပြီလေကျွန်တော်တို့ loading value ရပြီဒုတိယအနေနဲ့ကျွန်တော်တို့ insert အတွက်ရေးမယ် insert ဒီလဲဒီ object ထဲရပဲเนาะ DAB ဆိုတဲ့ဒီ DAD ဆိုတဲ့ဒီ object ဒီလို object ဆောက်လိုက်ပြီဆိုတာနဲ့ကျွန်တော်တို့ဒီဘာရပြီးသွားပြီလဲဒီနေရာကိုရောက်သွားပြီเนาะအဲ object ဆောက်လိုက်တာနဲ့ဒီနေရာကိုရောက်သွားပြီဒီနေရာကိုရောက်သွားပြီဆိုရင်သူ့ထဲကဒီ function တွေတနည်းအားဖြင့်ဒီ store procedure တွေကိုကျွန်တော်တို့ခေါ်သုံးလို့ရတယ်เนาะအဲဆိုဒီ object ထဲကကျွန်တော်တို့ဒီတစ်ခါခေါ်သုံးပါပြီကျွန်တော်တို့ကဖန်တီးထားတဲ့ insert word ဆိုတဲ့ကျွန်တော်တို့တစ်ဖန်တီးထားတဲ့ new procedure ဖြစ်ပါတယ်เนาะ store procedure ဖြစ်ပါတယ်အဲဒီ store procedure ကိုကျွန်တော်တို့ run ခေါ်ရင် parameter အနေနဲ့ကြည့်လိုက်မယ်တစ်ခုနှစ်ခုသုံးခုလေးခုအပ်ပေးရမယ်လို့ဆိုလိုတယ်အဲဒါကြောင့်ကျွန်တော်တို့လေးခုပြန်အပ်ပေးမယ်ပထမကောင်ကြီးနော်ပထမ value ဒီနော် PD box တက်ဆက်ရကောင်ဖြစ်မယ်။ဒီမှာလည်းပေါ်နေပြီအဲ့လိုပေးလိုက်ပြီးတော့လည်းဒီမှာပေါ်နေကြအောင်ပါတဲ့။ဒုတိယကောင်လေးဒီမှာ highlight နေနဲ့ order ကိုပြပေးတယ်။ order ဆိုတဲ့ transport ရဲ့ user ရိုက်ထည့်လိုက်တော့အမယ်။တတိယကောင်လေး category ကိုပြပေးတယ်။ဒီ category transport ရဲ့ user ရိုက်ထည့်လိုက်တော့အမယ်။ကဲရှင်းရကောင်လေးကတော့ string တွေဖြစ်တဲ့အတွက်ကြောင့် text property ကိုတန်းခေါ်သုံးလို့ရတယ်။တက်တွေဒီ string တွေပဲပြန်ပြီးလို့ဒီနောက်က price ဆိုတဲ့ကောင်ကိုကြည့်လိုက်ဒီကောင်ကြီး integer တန်ဖို့ဖြစ်ပါတယ်တဲ့။အဲ့ဒါကြောင့်ကျွန်တော်တို့ဟုတ်ပြီသုံးကြည့်လိုက်မယ်ဗျာနော်။မှားတွေ့ပြင်ပါပေါ့။နော်ဒီတက်ဆိုပြီးကျွန်တော်တို့ဓာတ်ရိုက်ကြီးခေါ်သုံးကြည့်လိုက်ဒီမှာ error တက်နေပြီ။ဘာလို့ error တက်လဲ။ကျွန်တော်တို့လိုချင်တာဒီတွေ့လား။ကျွန်တော်လိုချင်တာဒီ price ဒီ integer တန်ဖို့ text property ဒီ string ကိုပဲပါတာပြန်ပေးတယ် return ။အဲ့အတွက်ကြောင့်ကျွန်တော်တို့ type conversion တခုသုံးပေးရမယ်။ convert to int32 ဆိုပြီးတော့ကျွန်တော်တို့ဒါလေးခဏခေါ်ထားလိုက်မယ်ဗျာနော်။မြင်လေးကျဲတော့နော် int32 ဆိုပြီးကျွန်တော်တို့ type convention နဲ့ကျွန်တော်တို့ area type ပြောင်းပေးလိုက်ပါတယ်။ကဲဒါဆိုရင်တော့ issue လို့မြင်နေတယ်မယ်။ကျွန်တော် store procedure ပဲဆက်ကပြီးပြီ။ပြီးရင်ကျွန်တော်တို့ message box လေးတစ်ခုထုတ်ပြမယ်။ပြီးရင်တော့ကျွန်တော်တို့ data preview ပေါ်မှာ result ကိုတစ်ခါလေးကြည့်ပြီဆိုတော့ကျွန်တော်တို့ဒီဘောကောင်လေးကို copy ပြန်ကူးလိုက်လို့ရပါပြီ။ copy ကူးပြီးတော့ဒီမှာပြန်ထည့်ပေးလိုက်လို့ရပါပြီ။နော်။ဟုတ်ပြီ။ဒါဆိုရင်တော့ result အနေနဲ့ insert command တစ်ခုပြီးတော့ပါပြီ။ကျွန်တော်တို့ store procedure ရေးထားပြီးသားဖြစ်တဲ့အတွက်ကြောင့် make sure မြင်နေနိုင်မယ်။နော်ကျွန်တော်တို့ code line လေး3 line လေးပဲရေးလိုက်အောင်ပါပဲ။3 line ထဲမှာအဓိကအကြဆုံးဒီ line ပဲဖြစ်ပါတယ်။ဒီအောက်ကောင်လေးဒီကျွန်တော်တို့
structure ရအမြင်လှအောင်လားနှမ်းဖြူထားခြင်းပဲဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ run ကြည့်မယ် insert လုပ်သွားလားမလုပ်သွားလားဟုတ်ပြီ ID ကတော့ကျွန်တော်တို့ read only ကိုလည်းထူပေးထားတဲ့အတွက်ကြောင့်ရိုက်ထည့်လို့လည်းရမှာမဟုတ်ဘူးနော်ရိုက်ထည့်စရာလည်းမလိုဘူး Aurelia database ဆောက်နေတာကျွန်တော်တို့ဒီ auto increment ပေးအဲ့တဲ့ကြောင့် both ဆိုတဲ့ထည့်ရမယ်ကျွန်တော်တို့စပြီးတော့အပ်မယ်ကဲပြီးတော့ဆက်နေကြည့်ရမယ်ကဲ successful တဲ့အောင်မြင်ပါတယ်တဲ့ကဲဒီမှာတန်းပြီးတွေ့ရပါပြီဟုတ်ပြီနော်ရောက်ပါပြီတန်းပြီးတွေ့ရပြီဒီအချိန်မှာဒီလို insert ဖြစ်ပြီးသွားတဲ့အချိန်မှာ next record ကိုထပ်သွင်းဖို့အတွက်ရှိမယ်ဆိုရင်ကျွန်တော်ဒီ record တွေ clear လုပ်ပြီးဖို့လုပ်ပါတယ်အဲ့အတွက်ကြောင့်ဒုတိယဆင်နေနဲ့ကျွန်တော်ဒီ clear button ကိုပါရေးပါနော်ဟုတ်ပြီ clear button အရှင်ကိုရေးဖို့အတွက်ဆိုရင်ဒီကောင်တွေ့နိုင်မယ်နော် text control တွေကို anti value ပေးတဲ့အချိန်မှာကျွန်တော်တို့ပုံစံ3မျိုးနဲ့ပေးလို့ရပါတယ်နော် dd dot text equal to ကဲဒီလိုနော် anti string ဆိုပြီးတော့ကျွန်တော်တို့ပေးလိုက်လို့ရတယ်လို့ပြင် string class ရဲ့ anti property ကိုခေါ်သုံးပြီးတော့လည်းကျွန်တော်တို့ရှင်းလင်းလိုက်လို့ရပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်တို့ဘာလို့သုံးလို့ရသေးလဲဆိုရင်ဒီမှာနေပြီနော်ဘာသုံးလို့ရသေးလဲဆိုလို့ဆိုရင်ကျွန်တော်တို့ dashboard control ရဲ့ clear method ကိုတန်းပြီးတော့ခေါ်လိုက်လို့ရပါတယ်နော်ဒီပုံစံ3မျိုးနဲ့ကျွန်တော်တို့လေ့လာလို့ရတယ်ကျွန်တော်တို့ test property တစ်ခုကို tag control တစ်ခုကို anti value ပေးနေပါတယ်နော် anti value တော့၎င်း string class ရဲ့ anti property နဲ့တော့၎င်းကျွန်တော်တို့ dashboard control ရဲ့ clear method နဲ့တော့၎င်းပေးလိုက်လို့ရပါတယ်ဟုတ်ပြီပြီးရင်တော့နောက်တစ်ဆင့်အနေနဲ့ကျွန်တော်တို့ update နဲ့ delete ကိုကျွန်တော်တို့ရေးရပါမယ် edit delete လုပ်ဖို့အတွက်ဆိုရင်အဓိကကြာတာဒီ ID ဖြစ်ပါတယ် ID ပုံမူတည်ပြီး delete လုပ်မယ် ID ပုံမူတည်ပြီး update လုပ်မယ်ဒီတော့ကြောင့်ကျွန်တော်တို့ဒီ data grid view မှာကျွန်တော်တို့ဖြတ်ချင်တဲ့ result ကိုကျွန်တော်တို့သက်ဆိုင်ရာ entry ပေါ်ကိုပြန်ရောက်အောင်ကျွန်တော်တို့ဖန်တီးပြရပါမယ်အဲ့တော့ကြောင့်ကျွန်တော်တို့ရှေ့မှာလေ့လာခဲ့ပြီးသားဖြစ်ပါတယ်ကျွန်တော်သက်ဆိုင်ရာ data grid view ကို select ပေးမယ်ပြီးရင်သူရဲ့ property event တွေကိုသွားမယ် property ရဲ့ event တွေကကျွန်တော်တို့ cyclic method ကိုသုံးပါနော် cyclic method ထဲမှာကျွန်တော်တို့သွားရေးပါနော် id တော့တက်ထဲကိုဝင်လာမဲ့ကောင်ကို dgv data grid view ရဲ့current row ရဲ့ cell 0တွေက value ကိုပြန်တင်ပေးလိုက်ပါနော်ဆိုလိုတာကတော့ data grid view ရဲ့ column cell 0မှာရှိနေတဲ့ value ကို dd id ဆိုတဲ့ dashboard ထဲကိုပြန်တင်ပေးမယ်နော်ကျွန်တော်တို့ select သွားလုပ်လိုက်တဲ့ current row ပေါ့နော်ကျွန်တော်တို့ select သွားလုပ်လိုက်တဲ့ row ရဲ့ column cell 0မှာရှိနေတဲ့ value ကိုဒီပေါ်ပြန်တင်မယ်ဒီနည်းတိုင်းပဲကျွန်တော်တို့ entry ဒီ5ခုရှိတော့5ခုပို့လိုက်5ခုပို့လိုက်မယ် cell 0ပြီးရင် cell 1 cell 2 cell 3 cell 4 5ခုရှိတယ်0ကစားတော့4ခုဒီကောင်းပါပေါ့နော်ပြီးရင်ဒုတိယကောင်ပြီး jd ဟောတတိယကောင်ပြီး jd order နောက်တစ်ယောက်ပြီး jd category jd right ဒါတော့မိတ်ဆွေတို့နားလည်မယ်လို့ထင်ပါတယ်ကျွန်တော်တို့ select သွားလုပ်လိုက်တဲ့ row ရဲ့ cell number column cell number 0ကို id ပေါ်ပြန်တင်တယ် column cell number 1ကိုစာအုပ်ပေါ်ပြန်တင်တယ် column cell number 2ကိုစာအုပ်ပြန်တင်တယ်ဒီနည်းတိုင်းပဲနောက်ဆုံး column cell number 4ကို price ကိုပြန်တင်တာဖြစ်ပါတယ်ဟုတ်မဟုတ်ကျွန်တော်တို့ပြန်ကြည့်မယ် run ကြည့်မယ်ဟုတ်ပြီကျွန်တော်တို့စာအုပ်အပ်မယ်ပြန်မယ်ဆက်ထုတ်အပ်မယ်ဟုတ်ပြီ clear လုပ်ကြည့်မယ်အားလုံး clear ဖြစ်ပါတယ်ဟုတ်နောက်တစ်ခုရေးပြီး
နောက်ထပ်တော့ထပ်ရမယ် clear ဖြစ်ပါပြီးတော့ကျွန်တော်တို့သက်ဆိုင်ရာကျွန်တော်တို့ဖြတ်ချင်တဲ့ update လုပ်ချင်တဲ့ delete ရပြ delete လုပ်ချင်တဲ့ record ကိုသက်ဆိုင်ရာ update ပေါ်ပြန်တင်မယ်ကျွန်တော်တို့ set click မှာ function ရေးပြီးသားလုံးလုံးမလုံးကြည့်ခဲ့ကျွန်တော်တို့ click ကြည့်လိုက်ကျွန်တော်တို့ click လိုက်တဲ့ rule ပေါ်မူတည်ပြီးတော့အပေါ်မှာ entry value လေးတွေပြောင်းလဲသွားတာကိုမိတ်ဆွေတွေ့ရပါလိမ့်မယ်ဒီလိုရောက်ပြီဆိုရင်ကျွန်တော်တို့ဒီ ID ပေါ်မှာသက်ဆိုင်ရာ key လေးပြန်ရောက်လာပြီ edit လုပ်ချင်တာဒီမှာ copy ပြင်လိုက်မယ် edit ပေါ်တော့နှိပ်မယ် delete လုပ်ချင်တာဒီမှာ ID ပြန်ရောက်လာပြီ delete လုပ်ဆိုလိုတာတော့ဒီမှာတော့ user ကိုရိုက်ထည့်ဖို့မပေးထားတဲ့အတွက်ကြောင့်ဒီကို value ပြန်ရအောင်ဒီရဲ့ event တစ်ခုကိုပြန်သုံးတဲ့တော့ပါနော်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ edit နဲ့ delete ကိုရေးလို့ရပါတယ်ကဲ edit ကိုကောင်းမယ် edit ရဲ့အလုပ်ဒီလဲကျွန်တော်တို့ဒီခုန data table w ကျွန်တော်တို့ object ဆောက်ပြီးအကောင်ဒီထဲမှာရှိတယ်နော် edit ပေါ့ကျွန်တော်တို့ slow procedure ခွဲထားတဲ့ edit ပေါ့ဆိုတာရှိပါတယ်အဲ့ဒီကောင်ခေါ်သုံးမယ်ဆိုရင်ကျွန်တော်တို့ parameter ဘယ်နှခု up ပေးရမလဲ5ခု up ပေးရမယ်1 2 3 4 5ပထမကောင်ဒီစာအုပ်ဖြစ်တဲ့အတွက်ကြောင့်စာအုပ်ကိုထည့်ပေးမယ်ကောင်ဒီဒီကိုတော့ to the string ဒုတိယကောင်ဒီတော့ order ဒီလည်း string ဖြစ်တဲ့အတွက်ကြောင့်ဒီ order ဆိုတဲ့ text ကိုတန်းသွားမယ်နောက်တစ်ကောင်ဒီလည်း category လည်း string ဖြစ်တဲ့အတွက်ကြောင့်ပြဿနာမရှိဘူးဒီမှာတော့ပြဿနာရှိပြီဒီကောင်ဒီ price ဒီနော် integer တဲ့ integer ဆိုတော့ကျွန်တော်တို့ convert နော် to int32 method ကိုကျွန်တော်တို့ဖြတ်ပေးမယ်အဲ့ထက်မှာကျွန်တော်တို့ထည့်ပေးရမယ်ကောင်ဒီဒီ price.text ဖြစ်မယ်ပြီးတော့ comma n နောက်ဆုံးကျွန်တော်တို့ parameter ကတော့ဘာဖြစ်မလဲဆိုရင် id ဖြစ်မယ် id ဒီလည်း integer ဖြစ်တဲ့အတွက်ကြောင့် convert method ပြန်သုံးမယ်နော်သူထဲဝင်လာမယ်ကောင်ဒီ dad id တော့ text ဖြစ်မယ်နော် parameter တစ်ခုနှစ်ခုသုံးခုလေးခုငါးခုဖြစ်တယ်ရှင်းကောင်လေးဒီ string တွေဖြစ်တဲ့အတွက်ကြောင့် text property တန်းသုံးတယ်နောက်ကောင်တစ်ခုဒီ integer တန်းဖို့ဖြစ်တဲ့အတွက်ကြောင့် text property နဲ့သုံးလို့မရတော့ဘူးအဲ့ဒါကြောင့် convert method တွေတစ်ခုသုံးတယ်ကဲဒီလိုအောင်မြင်သွားပြီဆိုရင်တော့ကျွန်တော်တို့ရေးနေကြတယ်ဗျာနော်ဒီပေါ်ကောင်လေးကိုပဲကျွန်တော်တို့ copy ကူးလိုက်တော့မယ်ဒီမှာ စိတ်ကောင်လေးနှစ်ခုထုတ်ပြတဲ့ကောင်လေးကို copy ကူးမယ်ပြီးရင်ဒီအောက်မှာပြန်သုံးလို့ရပြီဒီနေရာမှာ edit ဖြစ်မယ်ပြီးရင် current result ကိုတစ်ခါလည်းပြန်ကြည့်ဟုတ်ပြီပါနော်ကျွန်တော် run မကြည့်တော့ဘူးတစ်ခါလည်းရေးလိုက်မယ် delete ဆိုရင်လည်းဒါပဲဒီသုံးခုကိုကျွန်တော်တို့ copy ကူးမယ်ဒီမှာပြန်ထည့်မယ်ဒီနေရာမှာဘာပြောင်းလဲသွားမလဲတော့ delete ဘောဆိုတဲ့ကောင်ပြောင်းမယ် delete ဘုတ်ကိုကျွန်တော်တို့ခေါ်ရင် parameter တစ်ခုပဲ up ပေးဖို့လိုတယ်အဲ့ဒီကောင်ဒီ id ဖြစ်မယ်နော်ပြီးရင်ဒီမှာကဲ delete ဖြစ်မယ်ကဲဒီမှာကျွန်တော်တို့ဒီစစ်စစ်ချက်ဘာမှမပါသေးပါဘူးနော်ကျွန်တော်တို့ insert edit delete ကိုကျွန်တော်တို့ဒီတိုင်းပဲကောက်ရေးပြီးသုံးလိုက်တာပါဟုတ်ပြီနော်အဲ့တော့ဒီကောင်လေးသုံးခုအလုံးလုံးမလုပ်ဘူးကျွန်တော်တို့ run ကြည့်မယ်ဒီသုံးခုအလုံးလုံးပြီဆိုရင်တော့ကျွန်တော်နောက်တစ်စိတ်နဲ့ခုနကတော့ကျွန်တော် scalar value လေးရေးခဲ့တဲ့ကောင်လေးကိုထပ်ဆန်းမယ်ပေါ့ကဲဒီမှာကျွန်တော်တစ်ခါ run နိုင်ဗျာဒီကောင်ကြီးနော် database က value တွေကပျောက်ပျောက်ကုန်တယ်ကဲအဲ့ဒါကြောင့်အဲ့လိုမပြောင်းအောင်ရင်တော့လုပ်လိုက်အဲ့လိုမပြောင်းအောင်လုပ်ဖို့ဆိုရင်တော့ကျွန်တော်တို့ database ကို right click ထား property သွားပြီးတော့ copy always ဆိုဖြစ်နေတဲ့ကောင်ကို copy is never ဆိုပြီးလိုက်ပါပြီးတော့ကျွန်တော်တို့ဘေးကနေဘေးဒီခေါက်ပြန်လုပ်ပြလိုက်နော်လုပ်ပြီးတော့ကျွန်တော်တို့ run မယ်ဟုတ်ပြီကျွန်တော်စာအုပ်အပ်မယ်ကဲတော့ရပြီဒီအလုပ်မယ်လုပ်မယ်တော့ရပြီကဲတော့ရပြီသုံးရပြီဆိုရင်ကျွန်တော်တို့ဒီမှာပြင်ကြည့်မယ်နော်ပြင်ကြည့်မယ်ဟုတ်ပြီမမဆိုတဲ့အောင်ပြင်ကြည့်မယ်တော့ကြောင့်သူ့ select ပေးမယ်ဒါမှမဟုတ်ပြေးကိုပြင်မလားဒီကို select ပေးမယ် C# ကိုပြင်မလားဒီကို select ပေးမယ်စိတ်ကြိုက်ပြင်ကြည့်မယ်ဟုတ်ပြီ programming ဒီမှာကိုမောင်ထပ်ထည့်လိုက်မယ်ဗျာနော် UNG မောင်ကိုမောင်ဆိုပြီးကျွန်တော် update ပေးကြည့်မယ်edit အောင်မြင်ပါတယ်ဒီမှာလည်းပြောင်းလဲသွားပြီဒါဆိုရင်လည်း edit လည်းရတယ်edit ရပြီဆိုရင်ကျွန်တော်တို့မလုပ်ကြည့်မယ်
Hobby. No, delete result low chime. Delete low was a one alignment or delete in a call, sell a baby. Get it on Shamabo, never don't look option. Chabot doesn't do slap it at an end, as I had the young being, but delete name. Okay, on your love, delete yellow. Okay, hobby. General gonna scale a value value ye, Tiniaman in religion of your gemma. No, hobby general to my GG, Sisha, who go mount or Sao Gadima general entry at 20 dava. No, I diamond not a cotton of the 20. Cái thì có con này được ra đây nó cho nó biến tôi chỉ insert cái ông như này này biến mình lắc hàng này thì đi ở cho đó cho nó thì tôi nhìn thấy là có gì nó cụ đồng đi theo mà dòng này nó ở đây lúc sức khỏe mình xì ảo cái đó nó hay tôi cho nó scale là qua stop thì giờ liệu xí mà ý cái việc làm sức khỏe là liệu vừa tốn nuôi ẩm này cho nó biến chỉ không nó hay là cho đoán mẹ hay là cho insert lập sức khỏe mà cho nó có nào còn liu khó bị ạ nó skill là đam mê ai còn đi lẽ cho nó develop ra đấy mà xí vào đấy nó skill là có sự cho nó khó cái vậy ai còn tông về số này cho nó mà đấy là 6 này nhé hai đứa này nó cũng parameter nó cũng bị vào đấy nó cũng đồng ý string này sẽ đấy giờ ta làm xíu just comma yes sẽ vào đây cái đi này cho nó scale là đam mô biến nhé bây giờ là cho nó area đam mô cũng là biến phán lo vào nó thì đó bây giờ mà lúc này trong chỉ đấy rồi cho nó lúc tọa bị đó set này mà nó set này nhé sau đó cho nó đi mà converter to enter into rồi đó cho nó đi mà rồi coi lại vậy thì nó cho nó lúc set này string mà đi nè rồi đi chi mẹ nó 0 ထက်ကြီးမယ်ပေါ့နော် 0 ထက်ကြီးပြီဆိုတော့တရိုးရှိပြီပေါ့ 0 ထက်ကြီးသွားပြီဆိုရင်ကျွန်တော်တို့ message တစ်ခုထုတ်ပြလို့ရပြီနော်ဒီကျွန်တော်ထည့်သွင်းလိုက်တဲ့ report ဒီအဖြစ်သွားရင်တော့ database ထဲမှာရှိနေပြီးသားဖြစ်ပါတယ်ဆိုပြီးကျွန်တော်တို့ပြရတယ်ဟုတ်ပြီတကယ်လို့မဟုတ်ဘူးဆိုရင်တော့ကျွန်တော်တို့ data ဆိုင်ရာ insert လုပ်ကိုကျွန်တော်တို့လုပ်ခွင့်ပေးပါမယ်။ဒါက class နဲ့ကိုမယ်ဒီထဲကနေဖြတ်ပေးလိုက်မယ်။ကဲဟုတ်မဟုတ်ကျွန်တော်တို့ run ကြည့်နော်ရေးလိုက်တာလေးကဘာမှမဟုတ်ပါဘူးဟုတ်ပြီကျွန်တော်တို့ဒီမှာနော်နှစ်ချောင်းရှိနေပြီဟုတ်ပြီဒီ PHP ဆိုတဲ့ကောင်လေးကိုကျွန်တော်တို့ထပ်ပြီးတော့ဒီပုံစံနဲ့ကျွန်တော်တို့အပ်ကြည့်အောင်ရေးပြီးဒီကောင်ကိုရေးတာဒီမောကြီးတရားမှာလေဟုတ်ပြီကျွန်တော်ဒီပုံစံနဲ့အပ်ကြည့်အောင်ဆက်ကဲမတက်လားနော် the record already is in database ကျွန်တော်တို့ database တွေကိုမရောက်တော့ပါဘူးဒီ message တက်လာပါလိမ့်မယ်ဟုတ်ပြီအဲ့ဒီမှာကျွန်တော်တို့ PHP ကိုမှာ beginner beginner ကိုဆိုပြီးကျွန်တော်နာမည်ပြောင်းလိုက်မယ်စာရေးသူကတော့ဒီလိုပဲဒါပေမဲ့စာအုပ်နှစ်အုပ်ဖြစ်သွားတယ်ဆိုတဲ့သဘောမျိုးအဲ့လိုဖြစ်သွားပြီဆိုတော့ကျွန်တော်တို့ဒီမှာ insert ထပ်နေကြည့်ပါမယ် insert successful ဖြစ်ပါတယ်ကဲဒါဆိုရင်တော့နောက်ထပ် record တစ်ခုလောက်ထပ်ရောက်လာပါလေနော်ဒါဆိုရင်တော့မိတ်ဆွေတို့အနေနဲ့ကျွန်တော်တို့ရိုးအကြည့်အကွာတွေကိုရိုးလေးအနေနဲ့လည်းရေးလို့ရတယ်လို့ scalar တန်ဖိုးအနေနဲ့လည်းဘယ်လိုပြန်အောင်ရေးလို့ရမလဲဆိုတဲ့ဟာကိုလည်းမိတ်ဆွေတို့နားလည်နိုင်မယ်လို့ထင်ပါတယ်ဟုတ်နော်ကျွန်တော်တို့ဒီမှာဆိုတော့နှစ်ချောင်းထပ်နေတယ်ဒီကောင်ကိုကျွန်တော် delete လုပ်ဟုတ်ပြီနော်ဒါဆိုရင် delete လုပ်လိုက်ပြီပြန်တစ်ခါတလေမှာတော့ကျွန်တော်တို့ပြန်စဉ်းစားရရှိရင်အဲ့ဒီလို delete လုပ်တဲ့အချိန်မှာနော် delete ဆိုပြီးနှိပ်လိုက်ပြီးတဲ့အချိန်ကျမှစိတ်ပြောင်းသွားပြီး delete မလုပ်ချင်တဲ့အချိန်မျိုးတွေလည်းရှိနိုင်ပါတယ်နော်အဲ့ဒါမျိုးတွေရောကျွန်တော်တို့ဘယ်လိုစစ်ဆေးလို့ရမလဲနော်ဒီစစ်ဆေးချက်လေးတစ်ခုဘယ်လိုစစ်ဆေးလို့ရမလဲထပ်လေးကကြည့်အောင်ဟောပိတ်မယ်အဲ့လိုစစ်ဆေးဖို့ဆိုရင်တော့ဟုတ်ပြီအတိတ်ကိုမသွားတော့ဘူးကျွန်တော် delete ပဲသွားမယ်နော် delete ဆိုပြီး button တော့နှိပ်မိလိုက်တယ်မဖြစ်ချင်တော့ဘူးဆိုရင်ဘယ်လိုလုပ်လို့ရလဲကျွန်တော်လုပ်လို့ရပါတယ်နော် download result ဆိုတဲ့ကောင်လေးကိုနော်ကျွန်တော်တို့ခဏသုံးထားလို့ရပါတယ် download result ဥပမာတစ်ခုခုပေါ့ဗျာနော် AI ပေါ့
နော်ဒီမှာဟုတ်ပြီကျွန်တော်ပါရာမီတာတွေအများကြီးအပ်ပေးလို့ရတယ်ပထမပါရာမီတာသည်တဲ့ပထမပါရာမီတာတိုက်တယ်ဒုတိယပါရာပထမပါရာမီတာ string ဗျာနော်ကျွန်တော်မှာဒီမှာကြည့်လိုက်မယ်ဗျာဟုတ်မဟုတ်ပထမပါရာမီတာတက်ဒုတိယပါရာမီတာတိုက်တယ်တဲ့ဟုတ်ပြီတက်ကမှန်တယ်အဲဒါတိုက်တယ်ကိုဒုတိယနေရာကိုပြန်သွားမယ်နော်ဒုတိယကောင်လေးတိုက်တယ်ဟုတ်ပြီတတိယအနေနဲ့ကျွန်တော်တို့ဘာအပ်လို့ရသေးလဲတိုက်တယ်ပြီးရင်နော်တိုက်ဟိုဟာကြီးအပ်လို့ရသေးလဲမစိတ်ပေါက်ပေါ်တော့ဆိုပြီးကျွန်တော်တို့အပ်လို့ရတယ်မစိတ်ပေါက်ပေါ်တော့ yes နဲ့ no နဲ့နှစ်ခုအပ်ပေးလိုက်နော်အဲ့မှာ icon တွေပါတွေအပ်လို့ရတယ်မစိတ်ပေါက်ပေါ်တော့ပြီးသွားပြီပါထပ်ထည့်လို့ရသေးတယ်ထပ်ကြည့်မယ် icon တွေပါတွေထပ်ထည့်လို့ရတယ်နော်မစိတ်ပေါက် icon တော့အဲ့ဒါဆိုပြီးထည့်ပေးလိုက်ကဲဒါဆိုရင်တော့ဒီမှာ yes no ဆိုတဲ့ပေါ်တော့နှစ်ခုတက်လာလိမ့်မယ်ဒီ message နဲ့တူ I am sure delete this record ဆိုတဲ့ message နဲ့တူ yes no ပေါ်တော့နှစ်ခုတက်လာလိမ့်မယ်အဲ့ဒါကိုကျွန်တော်တို့ string မှာလေးနဲ့ဆက်မယ်နော် dia equal to download result တော့ရတော့မဟုတ် download result တော့ okay လည်းရပါတယ်နော် yes no ဆိုတဲ့အတွက်ကြောင့် yes လို့ပြလိုက်မယ်အဲ့တော့ yes ဖြစ်မယ်ဆိုရင်မှာကျွန်တော်တို့ဒီ record ကိုဖြတ်ပေးမယ်ပေါ့ရမဖြစ်မချင်းဒီ record ကိုမဖြတ်ဘူးဟုတ်ပြီနော်ဒါလေးပဲကျွန်တော်တို့ရေးလိုက်တာဒီဒါလေးပဲပထမဆုံး message box ရေးတယ်ဒါဒီ message box ကိုဆက်တယ် message box မှာ yes no ပေါ်တော့နှစ်ခုရှိတယ် no ပေါ်တော့နှိပ်ရင်မပြတ်ဘူးပေါ့ no ပေါ်တော့နှိပ်ရင်ဒီမှာ yes ကိုဒါလုပ်တယ် no ပေါ်တော့နှိပ်ရင်သူလုံးစရာလုံးမရှိဘူးမဖြတ်ပေးဘူး yes ပေါ်တော့နှိပ်ရင်ဒီထဲအလုပ်ကိုလုပ်ပြီးဖြတ်ပေးသွားမယ်ဟုတ်ကျွန်တော်တို့ကြည့်ကြည့်မယ်ဟုတ်ပြီကျွန်တော်တို့ဒီကောင်ဖြတ်ချင်တယ်ဗျာဖြတ်ချင်တော့ click နှိပ်လိုက်တယ်အဲ့ချိန်မှာကျွန်တော်တို့က delete ဆိုပြီးကျွန်တော်နှိပ်ကြည့်လိုက်အဲဒီမှာကျွန်တော်မြင်တဲ့အတိုင်းပဲဒီမှာ are you sure this record တော့ဖြတ်ချင်တာသိကြလားတဲ့ကျွန်တော် no နှိပ်ကြည့်မပြတ်ဘူးဒီတိုင်းပဲရှိတယ်ကဲဟုတ်နောက်တစ်ခေါက်ပြန်နှိပ်မယ်ဖြတ်ချင်တာသိကြလားတဲ့ဟုတ်ပြီကျွန်တော်ဖြတ်ချင်တာသိကြပါတယ်ဆိုပြီးနှိပ်လိုက်တော့ successful ဆိုပြီးရပြီးတော့ပြတ်ထွက်သွားတယ်ဟုတ်ပြီနော်ဒါဆိုရင်တော့ကျွန်တော်တို့လေ့လာခဲ့တဲ့လုပ်ငန်းစဉ်အားလုံးအောင်မြင်သွားပါပြီเนาะကျွန်တော်တို့လုပ်ငန်းစဉ်၅ခုရှိတယ်အောင်မြင်သွားပါပြီနော်ကုတ်တရားတော့မခတ်ပါဘူးလွယ်လွယ်ကူကူလေးပါပဲ store procedure data set မှာ store procedure ရဲ့ရင်သွားဆောက်လိုက်တယ်ဆောက်ပြီးရင်ကုတ်အနေနဲ့တစ်ချောင်းချင်းစီကိုခေါ်သုံးထားတယ်နော် update နော် insert ပြီးတော့ဒီမှာ scalar ပေါ့နော်ကျွန်တော်ရေးထားတဲ့ query တွေနော် store procedure တွေပြီးရင် delete ခေါ်သုံးထားပါတယ်နော်ဒီလောက်ဆိုရင်တော့မိတ်ဆွေတို့အနေနဲ့ store procedure တစ်ခုကိုကိုယ်တိုင်ရေးပြီးတော့ CRUD လုပ်ငန်းစဉ်ကိုလှုပ်ဆောင်တတ်ပြီလို့ထင်ပါတယ်နော်အားလုံးကိုကျေးဇူးတင်ပါတယ်